ဒီနေ့ကတော့ဖျော်ရိုးအိမ်မှာဝါဆိုလာပြင်းနေကမြန်မာမောက်တမျိုးဖြစ်တဲ့ကောင်းမြတ်ပရှူလေးလှုပ်ပြီးတော့အင်းနီနာချင်းနဲ့ဝေခဲ့တဲ့ဘလော့လေးဖြစ်ပါတယ်ဖျော်ဘလော့လေးကိုအဆုံးထိကြည့်ပေးကြပါအောင်ရှင်အုံလုံးနာလဲမွှင်းနေပါ Hello အားလုံးမိတ်မင်္ဂလာပါရှင်ဖြိုရဲ့ page ကနေပြန်လဲကြိုဆိုလိုက်ပါတယ်အခုအရင်ဆုံးဖြိုတို့ဟာကောက်ညင်ပရှုလုပ်ဖို့အတွက်ကောက်ညင်လေးတွေကိုပေါင်းမိရမှာပေါ့နော်ဒါကတော့ပေါင်းချောင်ဦးရဲမှာဖြိုကစိန်ထားတဲ့ကောက်ညင်လေးတွေကိုပေါ့နော်ဒါထည့်နေတာပါဒီကောက်ညင်ကိုကြတော့ဖြိုတို့ဟာရေလဲတိတ်ချဆေးထားတယ်ပြီးတော့အချိန်ကြကြလေးလဲစိန်ထားတာပေါ့နော်ကဲပြီးရင်တော့အပေါ်ကနေပြီးတော့ဒီငပြောရွက်လေးတွေအုပ်ပြီးတော့ဖြိုတို့ဟာပေါင်းမိရမှာဖြစ်ပါတယ်ပေါင်းတဲ့အခါကျလို့ရှိရင်ပရှူးလုံးမှာဖြစ်တဲ့အတွက်ကောက်ညင်းသားကလေနုနုအီအီလေးဖြစ်ဖို့အတွက်ဖြိုးတို့ကခဏခဏဖွင့်ကြည့်မယ်ပြောလို့ရှိရင်ရေလေးနေနဲ့အခုလိုဖြိုးလို့တို့လေးပေါ့နော်အဲတောက်ပေးရမှာဖြစ်ပါတယ်ပြီးရင်တော့အထက်အောက်လှန်ပေးရမှာပေါ့နော်အဲဖြိုးတို့လှုပ်တဲ့နေရာတော့ဒါဝါဆိုဆိုတဲ့အတိုင်းပဲမိုးတွေကအရန်ရွာတယ်ရွာတော့မှဖြိုးအဆုံးထိတော့မရိုက်လိုက်ရဘူးပေါ့နော်ဒီကောက်ညင်းပေါင်းတဲ့ပုံစံလေးကိုတော့ဖြိုးဒီပထမတစ်ပိုင်းအထိပဲရိုက်ပြလိုက်နိုင်တယ်ကဲအခုဆိုလို့ရှိရင်တော့ဒါကောက်ညင်ပေါင်းလေးရသွားပြီပေါ့နော်ကောက်ညင်လေးကအီအီလေးနဲ့ဒါဖြိုးလိုစားချစ်စပွဲလေးပေါ့နော်အပျော့ပျော့လေးပေါင်းလာတာကကြတော့ပရှူးလို့လို့ရှိရင်ကောက်ညင်ပြောမှာပို့ပြီးစားကောင်းတယ်ဆိုတော့ပေါ့နော်ကဲပြီးရင်တော့အရင်ဆုံးဖြိုးလိုညှစ်ထားတဲ့အုံနှိုးတွေကြုံမယ်ပြီးရင်တကြားကကြတော့ဖြိုးလိုနှစ်ပိတ်တာထည့်တာပေါ့နော်ဖြိုးလိုကကြတော့ကောက်ညင်ကိုနှစ်ပြည်နဲ့လေးဘူးလောက်တာဖြစ်တဲ့အတွက်တကြားကိုနှစ်ပိတ်တာထည့်တာပါကဲအုံနှုတ်နဲ့တကြားနဲ့ပြီးရင်စားလေးနည်းနည်းထည့်လိုက်ပါတယ်။ကဲပြီးရင်ဒါစီဟိုကြတော့ဖြိုးတို့အရင်ဆုံး50သားလောက်ဖြိုးတို့ထည့်ပေးပါမယ်။ဖြိုးသုံးတာကတော့မြေပဲစီကိုသုံးတာတော့ပေါ့နော်။ကဲပြီးရင်တော့ဖြိုးတို့ဒါမှွေမယ်ဒီအုံနှုတ်တွေအခုလိုစူလာတဲ့အထိကိုဖြိုးတို့ကမှွေပေးရမှာပေါ့နော်။ကဲအုံနှုတ်တွေကတဖြည်းဖြည်းနဲ့အခုလိုလေးဖြစ်သွားပြီဆိုရင်တော့ခုနကပေါင်းထားတဲ့ကောက်ညင်းလေးတွေကိုဖြိုးတို့ထည့်ပေးပါမယ်။ဒါကောက်ညင်ပရှူဝါကြတော့လေနည်းနည်းတော့အားဆိုင်ပြီးမှွေပေးရတယ်ဆိုတော့မိန်ကလေးတွေအနေနဲ့တော့တိတ်ပြီးတော့မှွေလို့မနိုင်ဘူးပေါ့နော်ဒါယောက်ျားလေးတွေအားပါမှကောက်ညင်ပရှူဝါပို့ပြီးတော့စစ်စစ်လေးနဲ့ပို့စားကောင်းတာပေါ့နော်ကဲဖြိုးတို့ကောက်ညင်လေးတွေထည့်ပြီးတော့အခုလိုပဲဒါရောင်းမတွေရောဘလုံးတွေရောနဲ့နှက်အောင်လို့မှွေပေးတာပေါ့နော်မူကလည်းဝါဆိုလားဆိုတဲ့အတိုင်းပဲရှယ်ရွာနေတာဖြိုးတို့နေရာချင်းချင်းကျွတ်ကျုပ်လေးနဲ့ဒါလုံနေရတာပေါ့နော်ပထမပိုင်းမှာတော့နည်းနည်းလွယ်လွယ်ကူကူမှွေလို့ရပေမဲ့တဖြည်းဖြည်းနဲ့ကောက်ညင်ဆန်ကလည်းစီးလာပြီးအုံနှိုးလေးနဲ့ဒါတော်တော်လေးစီးတဲ့အထိဖြိုးတို့မှွေပြရမယ်ဆိုတော့ဒီအဆင့်ရောက်လို့ရှိရင်တော့ဒါအားဆိုင်ပြီးတော့မှွေရပြီပေါ့နော်ပြီးရင်မှွေတဲ့အခါမှာချောချောလေးဖြစ်ဖို့အတွက်တဲ့ဒါလူကြီးတွေကပြောပြပေးတာပေါ့နော်စီလေးပါအခုလိုထက်ထက်ပြီးတော့မှွေလို့ရှိရင်တော့မှွေရတာနည်းနည်းတက်တာတယ်လို့တော့ပြောတာပေါ့နော်ဒါပေမဲ့မှွေတဲ့လူတွေကတော့တော်တော်ပင်ပန်းနေကြပါပြီအသေးအံမှွေနေရပါတယ်ဒီကောက်ညင်ပရှူကကြတော့မှွေသားကောင်းလေးပို့ပြီးတော့စားကောင်းလေးပဲဆိုတော့ဒါယောက်ျားအားလည်းတို့မှွေနေကြတာပေါ့နော်ဘီယာအန်ဒီတီကတော့ဒါဖြိုးတို့လဝိုင်းလုပ်ပေးကြတာပေါ့နော်နော်ကဲအခုဆိုရင်ဖြိုးရဲ့ကောက်ညင်ပရှူလေးရဲ့ဒါထွေးထွေးလုံးလုံးလေးဖြစ်လာပြီဆိုလို့ရှိရင်တော့ဗန်ထဲတွေထည့်လို့ရပြီပေါ့နော်ဗန်ထဲတွေကိုမထည့်ခင်အခုလိုစီလေးတွေထည့်ပြီးတော့တုတ်ထားပြရမယ်ကဲစီလေးတွေတုတ်ထားပြီးရင်ဆိုလို့ရှိရင်တော့ဖြိုးတို့ခုနကမှွေထားတဲ့မုတ်တွေကိုဒီဗန်ထဲတွေကိုထည့်မှာပေါ့နော်အေးပါမုတ်တရားရှယ်ပဲအိုးရောင်တိတ်မကောက်ဘူးဒီလားအိုးမကောက်အောင်လို့ကြတော့လေမီးကိုတတိထားပြီးတော့ထည့်ပေးရမှာပေါ့နော်ဒီအန်ဒီဒီပြပတ်လာပေါ့မီးကိုထည့်တဲ့အခါကျတော့ရှင်အလဲကိုမထည့်ရဘူးဘေးတွေကိုပဲပပတ်လဲထည့်ပေးရမယ်ပေါ့နော်အာသူတို့ပြောပြလို့ဖြိုးလဲတော်တော်လေးကိုတိခဲ့ရတာပေါ့နော်ကဲပြီးရောဒါဘန်းနဲ့ဖြိုးတို့ဘယ်နှချက်လဲဆိုတော့၄ချက်တောင်ရသွားတယ်တိလားဘန်းကြီးတစ်ချက်ရယ်ဘန်းသေးသုံးချက်ရယ်ဖြိုးတို့ရတာပေါ့နော်ကောက်ညင်ပရှူအတွက်ကဲပြီးရင်အပေါ်ကစီလေးနဲ့ဒါရောင်းမလေးနဲ့လိုက်ပြီးတော့ဖိပေးရပါမယ်ပြီးရင်တော့ဖြိုးတို့ဒါဘာထည့်တာလဲဆိုတော့လေဘင်းစီလေးအပေါ်ကနေပြီးတော့ဖြူပေးရပါတယ်အဲဘင်းစီဖြူတဲ့အခါကြာလို့ရှိရင်တော့နေရာလက်မကျန်အောင်လို့တော့ဖြူပေးရမယ်နော်
เอ้ยว่าอเมจ้าวจ้าวเอ้ยกูเนี่ยแล้วมันจะบ้านลีบาลงมาผิวบีลูเชนเนาะตู้เนี่ยปอมาผิวเราปาทัดเทียเลยสุดเลยอุ้งนู้บ่เนาะที่อุ้งนู้จ้าวเราอุ้งนู้อุ้ยลูกคอเลยเอ็งจะอุ้งเนี่ยเท่าไหร่อุ้งนู้บ่เนาะเราสีเลนเนี่ยยอบีเราผิวเราที่ปอให้ปอมาทับบีเราผิวบีบาร์เลยอ่ะลูกผิวบีมาผิวเราด่าเปลี่ยนบีเราปอมีเอามีเนี่ยผิวบีอามาบ่เนาะ อ่ะคุณลุงเนี่ยจะรอพี่รู้ได้ใช่ไหมมาลูจีรีลูเดลลุงนี่ได้พี่รู้แล้วได้บ่เนาะคุณว่ารอพี่รู้เคสรู้เชนเนาะได้เคมีกงมีได้อาเวนีพี่รู้เชนได้โมโพสติเนี่ยพูดจาได้บ่เนาะแกพี่ว่าเชนคุณน้ากาได้อุ้งนุ่ยพี่รู้ได้ดีดีกว่าพี่รู้อ่ะพอมีอ่างมีเนี่ยคุณรู้ไหมจะยังรู้อ่ะพอว่าเนี่ยพี่รู้พบีอะไรไหม พอได้ข่าวจากลูกเชนเลยเอ๊ะเลยมาแบบมีอยู่มาสู้เอาบ่เนาะแต่อันนี้เดี๋ยวเราจะอันเลยมาแบบดูว่าจะได้รับดีดีหรือมีหรืออ่ะจะเอาบ่อาจจะยังลูกว่าเชนนั้นเพื่อนจีได้ไปแล้วลูกเราไปอะไรบ่เนาะมองดีๆเลยสาเหตุจากอะไรดีๆเอาหนูยังนั่งเรียนเลยไม่พี่ว่าจะไหลเอาหนูมุ่งเรื่องเชนนี้ ช่วยเชนมองบ้านเลยทุกบ้านมีทุกบ้านปีบาบี จะสาเหตุอะไรเนาะว่าจะรอถ้าเพียงเนี่ยเราด่าบ่เนาะเพียงเนี่ยนี่พี่รอที่มองดินเราได้พี่ว่าสุราพี่นี่มันน่าจะรู้เชนนะเอ็งนี่นะเอ็งนี่น่าจะหนูไล่พี่รอวีบีด่าบ่เนาะวีบีว่ารู้เชนเนาะพี่รู้ด่ามันน่าจะรู้เชนพี่อาสุนอริกก็จะเลยแต่เพียงเนี่ยเต้าจ่าด่าบ่เนาะแกด่ารอพี่รู้เอ็งมามันน่าจะยังวีบูด้วยเส้นเลือดไทยมุ่งผ่าเลยดีบ่เนาะแต่เราเนี่ยมันน่าอยากรอพี่ว่าวีบีอย่างเนี่ยพี่เลยทราบด้วยเป็นเส้นไหนป่ารอ
ောင်ဝေပြီးွားပြီပေါ့နော်အခုတော့ဖြိုးစားမယ်အလှည့်ဖြစ်ပါတယ်ဒါဝါဇိုလာပြင်းနေမနက်မှာဖြိုးလို့လှူတာပေါ့နော်အဖိမ့်နေမှာတော့ဒါဖြိုးတို့ထူရတာပါစားလိုက်ပါဦးနော်ဝေးနေပါဒါလေးကြီးမယ်စားကြပါဦးအော်စားကောင်းလားတင်းရောပါဒီလိုဝါဆိုလာပြင်းတွေတို့တရင်ကျော်လာပြင်းတွေဆိုလို့ချင်းဖြိုးလို့စီမှာမြန်မာမုတ်တွေလုတ်တယ်လေတိမ်နေတိမ်နေဝေရတာပေါ့နော်ဒါဖြိုးလို့အဲ့ဝေရမုတ်ပေါ့နော်ပရှူပရှူကောင်းတယ်တင်းကြပါပရှူမုတ်လို့ရင်ကြတော့လေကောင်းမြင်တာကောင်းမှပူရောစားကောင်းတာပေါ့နော်ဟောဖြိုးလို့ကောင်းနေအေးညောပါဝါဇိုလာဆိုတော့မိုးလေးရဲ့အောက်ပြီးတော့အေးနေတော့ဆောင်းကိုအုံလုံးနဲ့လည်းမွေးနေတော့ဒီဖြိုးကျတော့အပေါ်မီအောက်မီနဲ့ပြန်ပြီးတော့ဖောက်တယ်ဆိုတော့လေအုံတို့ကအပေါ်ကဥရည်လေးဖြူပြီးတော့ဖောက်တော့လေတော်တော်ပိုစားကောင်းတယ်好了。好，搞来了。မနက်စာလီကတော့မြန်မာမုံလေးနဲ့လက်ဖက်လေးနဲ့ကွက်တိဖြစ်ပါရပါတော့ဖြိုးရပလော့ဒီမှာရိုက်လိုက်ပါတော့မယ်အဲကောက်မြင်ပရှူကြိုက်တယ်ဆိုလို့ရှင်ဖြိုးလုတ်တဲ့အတိုင်းလိုက်ပဲလုတ်ဆိုင်ကြည့်ရအောင်နော်နောက်တော့ကြာလို့ရှင်တော့ဖြိုးဘာကြီးဆက်ပြပြီးတော့ဘာကြီးစားပြအောင်မယ်ဆိုတာစမင်းတရှိပြပြပါအောင်ရှင်တဒါ